main ကလေးအချင်းချင်းပလိန်နာတို့နောက်တစ်ခုကကြတော့ဗောနော main မှာအိမ်တော်ရေးဖောက်ပြန်တဲ့အခါမှာ main ကလေးကိုအပြစ်တင်တာတို့ဒါမျိုးတွေဗောနော်အဲ့ဒါမျိုးတွေတွေ့ရင်စိတ်ထဲမှာအရင် sensitive ဖြစ်တယ်အရင်တော်တာတော့မထွက်ပါဘူးဒါပေမဲ့စိတ်မကောင်းဘူးပေါ့နော် main ကလေးတွေဟာ main ကလေးတွေအချင်းချင်းဘာလို့မြန်ပလိန်ကြရလဲအာဟိုယောက်ျားစန့်ကျင်ဘက်ကလူမနှစ်ယောက်ပဲရှိရယောက်ျားမိန်းမဒါပဲရှိဟောင် main ကလေးအချင်းချင်းကိုမကောက်ွယ်ပဲနဲ့ main ကလေးအချင်းချင်းဘာလို့ပလိန်ကြရလဲဆိုတော့ဒီကိယူနာဒေါတာမျိုးလေးပေါ့နော်ဒီလောက်လေးပဲဖြစ်ပါတယ်စိတ်မကောင်းဖြစ်တယ်အဓိကတော့စိတ်မကောင်းဖြစ်တာပေါ့နော်ဒီနေ့ပွဲလေးကစမအေးမွန်ရဲ့ခင်ဗျားတွေလည်းရပါစေဆိုတော့အစီလေးကိုရွတ်ဆိုခြင်းပွဲလေးပေါ့နော်အာစမအေးမွန်နဲ့ကဘလို့တိခဲ့ရလဲဆိုတော့သူကဒီစပေလောကရဲ့ရမလို့လေဟိုအချင်းချင်းအဲ့လိုမိတ်ဆက်ပေးပြီးတော့တိခဲ့ရမဟုတ်ဘူးစမအေးမွန်ကိုချစ်လို့သူရဲ့လူတွေပေါ်ထားတယ်ပေါ့နော်အဲ့လိုချစ်ချင်းမြတ်တာတို့သူရဲ့စပေနဲ့ပတ်သက်တဲ့ခံယူချက်ကလေးတွေတို့အဲ့ဒါဒါလေးတွေကိုဟိုသဘောကျမိရင်းနဲ့ Facebook မှာသူ့ကိုဟို messenger နေစကားတော့ပြောတာမမားဆိုပြီးတော့စကားတော့ပြောရင်းနဲ့မှခင်သွားတာပေါ့နော်အဲခင်သွားပြီးရဲ့နောက်ပိုင်းမှာလဲဇမအေးမော်ကစာလေးတွေအရေးကောင်းတယ်အတွေးလေးတွေလှတယ်ပြီးတော့သူကလူတွေမှာထားတဲ့ချစ်ချင်းမြတ်တာတရားကိုသူကအလေးနဲ့တန်မိုးထားတဲ့သူဖြစ်တယ်ပေါ့နော်ဒါဒီလိုအချက်ကလေးတွေကြောင့်ပဲသူ့ကိုချစ်သွားတာချစ်သွားတယ်ပြီးတော့အရင်လဲခင်တယ်ဒါကြောင့်မို့သူကဒီနေ့ပွဲလေးမှာညီမလေးသူ့အစေးလေးတပုတ်လောက်ရွတ်ပေးပါလို့ပြောတာနဲ့အမကသူ့အစေးစာအုပ်လေးတွေကနေပြီးတော့ဟိုရွတ်ချင်တဲ့ဟာလေးပေါ့နော်အားလေးကိုရွေးပြီးတော့အမရွတ်လိုက်တာဖြစ်ပါတယ်အစေးလေးတွေကိုဖတ်ကြည့်လိုက်တော့အခါမှာတချို့အစေးလေးတွေအားလုံးဟာအာသဘောကျကျင်စရာလေးကောင်းပါတယ်ဒါပေမဲ့ဟိုကိုရွတ်ကြည့်လိုက်တဲ့အခါမှာကိုစိတ်ခံစားမှုနဲ့ပေါ့နော်ဗာလေးကတဲ့မှတ်နေလဲဆိုတဲ့အခါကျတော့ဒီမကောင်းတဲ့မိန်းမဆိုတဲ့အစေးလေးကိုတွတ်တွေ့တယ်ဒီအစေးလေးကဘာလို့ကြိုက်လဲဆိုတော့စောစောကပြောသလိုပါပဲကျွန်မမိန်းမတွေကိုမကောင်းပြောတာကိုသိကြိုက်တဲ့လူသိမကြိုက်ဘူးပေါ့နော်အဲ့လိုမျိုးစိတ်အခံလေးရှိရတဲ့အတွက်ဒီအစေးလေးကိုရွတ်ဖြစ်တာပဲဖြစ်ပါတယ်ဟုတ်တယ်ဟုတ်တယ်မိမတွေကိုမကောင်းပြောတာမကြိုက်ဘူးပလိန်တာမကြိုက်ဘူးဒါမျိုးပေါ့နော်ဟုတ်အဲ့လိုလေးဆိုလို့တွေ့ရင်စိတ်မကောင်းဖြစ်တယ်စိတ်မကောင်းဖြစ်တယ်တစ်ခါတလေမှာ Facebook ပေါ်မှာဒါအများကြီးတွေ့ကြမှာပါဘလိုလေး main ကလေးအချင်းချင်းပလိန်တာတို့နောက်တစ်ခုကကြတော့ပေါ့နော် main မှာအိမ်တော်ရေးဖောက်ပြန်တဲ့အခါမှာ main ကလေးကိုအပြစ်တင်တာတို့ဒါမျိုးတွေပေါ့နော်အဲ့ဒါမျိုးတွေတွေ့ရင်စိတ်ထဲမှာအရင် sensitive ဖြစ်တယ်အရင်တော်တာတော့မထွက်ပါဘူးဒါပေမဲ့စိတ်မကောင်းဘူးပေါ့နော် main ကလေးတွေဟာ main ကလေးတွေအချင်းချင်းဘာလို့မြန်ပလိန်ကြရလဲဟိုယောက်ျားစန့်ကျင်ဘက်ကလူမနှစ်ယောက်ပဲရှိရယောက်ျားမိန်းမဒါပဲရှိဟောင် main ကလေးအချင်းချင်းကိုမကောက်ွယ်ပဲနဲ့ main ကလေးအချင်းချင်းဘာလို့ပလိန်ကြရလဲဆိုတော့ဒီကိယူနာတော်တာမျိုးလေးပေါ့နော်ဒီလောက်လေးပဲဖြစ်ပါတယ်စိတ်မကောင်းဖြစ်တယ်အဓိကတော့စိတ်မကောင်းဖြစ်တာပေါ့နော်အဲ့တော့ကိုရင်ထွက်ထားတဲ့စာအုပ်ကလေးကဟိုတလောကထွက်ထားတာဟိုကကျမနဲ့မျက်နှာပုံးဆွထားတော့ကြောင်လေးများဆိုတဲ့ဟာလေးအဲ့ဒါလေးကကြတော့ဟိုဟာလေးပါတက္ကသိုလ်ចောင်းသားဘဝမှာအဲ့လိုကြုံတွေ့ခဲ့ရတဲ့ဟိုနှလုံးသားကြီးရာပြဿနာတို့အဲ့လိုမျိုးရီစာထားပြီးသွားရင်ဟိုဒီရီစာအချုံးပြေတဲ့အခါမှာဘယ်လိုဖြတ်ရမှန်းမသိဘူးဖြစ်နေတဲ့မိန်းကလေးတယောက်ရဲ့အဲ့လိုပြရာခတ်နေတဲ့ဆယ်ကျော်သက်မိန်းကလေးတယောက်ပြရာခတ်နေတဲ့ဇေယျမျိုးလေးကိုဖွဲ့ထားတဲ့ဝတ္ထုလေးဖြစ်ပါတယ်အဲ့ဒါလေးထွက်ထားတယ်ဆိုတော့မကောင်းတဲ့မိန်းမဆိုရယ်ခေါင်းစဉ်အစေးနဲ့ပတ်သက်ပြီးပြောပြရရင်အမကဟိုလွန်ခဲ့တဲ့လေး၅နှစ်လောက်ကတည်းကသမီးပြည့်တစားဆိုရယ်ဝတ္ထုစာအုပ်ကလေးထွက်ထားမှုတယ်အဲ့ဒါလေးကကြတော့အကိုမိခိုင်စိုးစံနဲ့တဝက်စီရေးထားတာပေါ့နော်အဲ့လိုသမီးပြည့်တစားဆိုတဲ့ခေါင်းစဉ်လေးကဘာလို့ပြည့်ပြည့်လဲဆိုတော့သူ့သမီးကိုခိုင်းစားပြည့်တစားလုပ်ပြီးတော့ခိုင်းစားတဲ့အမေကိုအမေအကြောင်းကိုအကိုကတချမ်းရေးတယ်အမကတချမ်းရေးတယ်ပေါ့နော်အဲ့လိုအကိုကကြတော့ပြည့်စားကလှုပ်ပြီးတော့ခိုင်းစားစရာလားသူ့အမေကိုအပြစ်တင်တာအမကကြောက်အဲ့လိုမဟုတ်ဘူးခိုင်းစားတာဘာကြောင့်ခိုင်းစားရတယ်ဆိုတော့သူ့အမေရဲ့ဘက်ကစာနာပြီးတော့ရေးတာအဲ့ဒါမျိုးလေးပေါ့နော်အမရဲ့စိတ်အခံပါကိုရေကဒီလိုမျိုးလေးတွေမှာmain ကလေးတွေနဲ့ပတ်သက်လာရင်ဒီလိုအကြောင်းတရားလေးတွေကနောက်ွယ်မှာအများကြီးရှိတယ်ဆိုတာလေးကိုအမဖော်ထုတ်ချင်လို့ဒီမျိုးလေးတွေရေးတာပေါ့နော်အများပြတော့နောက်တော့အခြေခံစိတ်ကတော့ main ကလေးတွေကိုမကောင်းပြောတာမကြိုက်တဲ့လူပေါ့နော်တံမိုးမထားတဲ့ပတ်ဝန်းကျင်ဆိုတာကြတော့လေဘယ်လိုပြောရမလဲအဲ့ဒါကြတော့တော်တော်ကိုကျယ်ပြန့်နေလို့မာထင်တယ်ဟောတံမိုးမထားတဲ့ပတ်ဝန်းကျင်ဆိုတာဘယ်လိုပတ်ဝန်းကျင်ကိုပြောချင်တာလဲပေါ့နော်ဟောကြားမတန်းတူဆက်ဆံရေးမဟုတ်ဘဲနဲ့မိန်းကလေးကိုခွဲခြားဆက်ဆံတာကိုပြောချင်တာနော်အဲ့ဒါဆိုရင်အမကလည်းတစ်ခုပြောမယ်အဲ့လိုဟိုမိန်းကလေးဘက်က
ไล่ပြီးတော့အမပြောတယ်ဆိုပေမဲ့အများတန်းကြီး main ကလေးတွေကိုတော့အမှန်ကြီးလို့တော့အမမပြောချင်ဘူး။ဘာလို့လဲဆိုတော့တခါတလေမှာပေါ့နော်။အမျိုးသမီးတွေကငါတို့ကဒန်းတူအခွင့်အရေးရှိပါတယ်လို့ပြောတယ်။ဒါဆိုရင် lady first ဆိုပြီးတော့ဘာလို့အဲ့ဒီအခြေအနေမှာကြတော့ဘာဖြစ်လို့ lady first ဆိုတာကိုကိုကလက်ခံတာလဲ။အဲ့ဒါလဲအဲ့ဒါကိုလည်းညှင်းပယ်ရမယ်။ lady first လားမလုံးနဲ့ငါတို့ကလူအတူတူပဲ။အဲဒါမျိုးပေါ့နော် main ကလေးတွေဘက်ကလည်းဒါမျိုးလေးတွေကိုညှင်းပယ်ရမယ်ပေါ့နော်အဲအဲ့လိုပဲယောက်ျားတခြားယောက်ျားလေးတွေဘက်ယောက်ျားရဲ့မိန်းမရဲ့အမတော့အမသဘောအရဆိုတော့ယောက်ျားရဲ့မိန်းမရဲ့လုံးဝမခွဲခြားအမကလူလို့ပဲမြင်စီခြင်းတယ်လူတွေအားလုံးကိုပေါ့နော်အဲ main ကလေးဟာဟာမွေးရပါပီဇာအရာကိုခံအားခန္ဓာကိုယ်ရဲ့ခွန်အားဗလာနည်းတယ်ဒါပေမဲ့နှလုံးသားနဲ့မေတ္တာတရားဖွင့်ပြိုးတယ်ယောက်ျားလေးဟာခန္ဓာကိုယ်ရဲ့ခနာဗေဒအရာပေါ့နော်ကြွက်သားတွေခိုင်ပါတယ်တောက်တင်းတယ်ဒါပေမဲ့သူကမေတ္တာတရားနဲ့နှလုံးသားမှာじゃအာနေတယ်အဲ့လိုပဲလောကကြီးမှာじゃမေတ္တာတရားနဲ့နှလုံးသားရဲ့ဒီခွန်အားရဲ့ပေါင်းဆက်ပြီးတော့ပဲဖွဲ့တည်ကြတာဖြစ်တဲ့အတွက်ဒါတွေအားလုံးကတန်းတူဖြစ်တယ်လို့မအဲ့လိုမျိုးဆိုလိုချင်ပါတယ်အားကြောင့်မလို့ဟိုဒီလိုမျိုးခွဲကြတယ်ဆိုတော့ပတ်ဝန်းကျင်တွေဘာတွေကိုမရှိစေချင်ဘူးမရှိစေအောင်လဲမရှိစေအောင်လဲအမကတက်နိုင်တဲ့လောက်တော့ကိုတက်နိုင်တဲ့ဘက်ကနေစာလေးတွေရေးပြီးတော့ပြောပြလေးရှိတယ်ကြုံရင်လည်းပြောပြလေးရှိပါတယ်ဒါမဲ့ဒါတွေကတော့အနစ်နစ်လာလာဖြစ်နေတဲ့ကိစ္စတွေဆိုတော့လေပပျောက်သွားမှာတော့မဟုတ်ပါဘူး။ဟုတ်အဲ့ဒါလေးကကြတော့လေဟိုကလူတွေမှာပေါ့နော်တခါမှာတော့ဘွားမှာတခါတော့ကိုတွေ့ကြုံရတဲ့ဟာလေးတွေကိုစာရေးဖွဲ့တဲ့အခါကျရင်အဲ့လိုလူဘွားဆိုတော့အစုံမဲကြုံမှာလေဟာတာတွေလည်းကြုံမဲအလွမ်းတွေလည်းကြုံမဲပေါ့နော်နာကျင်စရာတွေလည်းကြုံမဲဒေါသတွေလည်းကြုံမဲပေါ့အဲ့လိုမျိုးကြုံမဲကိုတကယ်ခံစားခဲ့ရတဲ့ဟာလေးတွေကိုဖွဲ့ပြီးတော့ရေးတဲ့အခါကျတော့သူ့အတူအလိုလိုဟာတာမြောက်နေတာပေါ့နော်ဖန်တီးပြီးတတ်ရေးတာတော့မဟုတ်ဘူးဒါပေမဲ့ကိုကြုံခဲ့ရတဲ့အဖြစ်ပြက်လေးတွေရေးပြီးရင်ကိုတငယ်ချင်းတွေအနီးနားကိုပုံဝင်ချင်းတငယ်ချင်းတွေကြုံခဲ့ရတဲ့အဖြစ်ပြက်လေးတွေဒါလေးတွေကိုပေါင်းစုပြီးရေးတဲ့အခါကျတော့ဟာတာလေးမြောက်သွားတဲ့သဘောပါဟိုတမင်တက်ကြီးဟာတာရေးလို့အလိုကြီးဖန်တီးပြီးရေးခဲ့တာမဟုတ်ဘူးအဲ့စာအုပ်ကလေးကတော့တက္ကသိုလ်တက်တဲ့တခြားလုံးဘဝတခြားလုံးမှာကြုံခဲ့ရတဲ့ငွေချင်းတွေရဲ့အဖြစ်ပြက်တွေကိုကိုတိုင်းရဲ့အဖြစ်ပြက်တွေဒါလေးတွေကိုအဲ့လိုဖွဲ့ပြီးတော့ကြီးထားတာပါဖြတ်စည်းရရှေဖြတ်စည်းပြင်မယ်ညီမလေးဒီယောက်ျားကမပါဘူးသူ့ယောက်ျားကမပါဘူးဆိုလို့ရှိရင်ဖြတ်စည်းလို့မရပါဘူးအာဒါတော့အမရဲ့ဟိုတကူရေးစာအတွေးပေါ့နော်ယောက်ျားကမပါဘူးဆိုရင်ဒီမိန်းကလေးကဖြတ်စည်းလို့မရပါဘူးဟိုဆိုလို့ချင်တာကဒီမိန်းကလေးကိုလည်းအပြစ်တင်ပါဒါပေမဲ့ကိုယ့်ယောက်ျားကိုလည်းအပြစ်တင်ပါအဲဒါမျိုးကိုပြောချင်တာကိုယ့်ယောက်ျားတော့အကောင်နင်းကလာဖြတ်စည်းရလေငါယောက်ျားကိုဆိုတော့ဒါမျိုးတော့အဲ့လိုတစ်ဖက်ဆောင်းနေမပြောနဲ့ဒါမျိုးကိုအမပြောချင်တာအခုလောလောဆယ်မှာတော့ဇလန်တွဲတွေရေးနေတာပေါ့နော်ဇလန်တွဲရေးတယ်ရုပ်ရှင်လေးတကလက်ခံထားရှိတဲ့ LGBT ကားလေးပေါ့နော်ရုပ်ရှင်တကလက်ခံထားတာရှိတယ်ဟိုမာဂျီဆန်ရိုက်မယ်ထင်တယ်အဲ့ LGBT မြစ်တာဘွဲ့လေးပါဒါပေမဲ့ LGBT ဆိုပေမဲ့ဟိုလိုမျိုးမဟုတ်ဘူးမြစ်တာဘွဲ့လေးလက်ခံထားတာရှိရပြီးသွားဇလန်တွဲတွေရေးနေတာရှိတယ်ပေါ့နော်ဇလန်တွဲကလည်းအဲ့လိုပါပဲမိန်းကလေးဇက်ကောင်ကိုအတီးပြုတ်ထားတဲ့ဟာလေးပဲမိန်းကလေးဇက်ကောင်ကိုပဲဟိုအခြေပြုတ်ထားတဲ့ဇလန်မျိုးလေးပေါ့နော်ဟုတ်ကဲ့တကယ်တမ်းပြောရရင်တော့ဝိထုရေးရတာပို့ပြီးတော့ခံစားမှုအကောင်းပါတယ်။ဘာလို့လဲဆိုတော့ဝိထုရေးရတာဟာလွတ်လပ်တယ်။ကိုတယောက်တည်းရဲ့စိတ်ကူးညံနဲ့ကွန်ပြူပြီးတော့ရေးလို့ရတယ်။ဘသူ့ဟိုမှာဘာအကြောင်းကိုမှဒါလေးကတော့လုံးလို့ရလားမလုံးလို့မရဘူးလားဆိုတော့တိုင်ပင်နေစရာမလိုပဲနဲ့ကို့အတွေးရှိသလောက်ခန့်ကျက်ပြီးရေးနိုင်တာဖြစ်တဲ့အတွက်အမကဝိထုရေးခြင်းကိုပို့ပြီးတော့နှစ်သက်ဟိုနှစ်သက်လိုလာရပေါ့နော်။ပြီးတော့ဝိထုရေးခြင်းဟာအမရဲ့ငကို professional ဝါသနာဖြစ်တယ်ပေါ့နော်ဇက်ညုံရေးသားခြင်းကကြတော့အမရဲ့ professional အလုပ်ဖြစ်တယ်အဲဒီလိုမျိုးလေးခွဲထားတာပေါ့နော်ဇက်ညုံမှကြတော့လေဇက်ညုံကကြတော့လူတွေအများကြီးပါဝင်ပြီးတော့မှအဲ့လိုညှိနှိုင်းပြီးတော့လှုပ်ရတဲ့အရာဖြစ်ပြီးတော့ဝိထုကကြတော့ကိုယ့်တကိုယ်ရဲ့အတွေးနဲ့ကိုယ့်အုံနောက်ထဲကထွက်လာတဲ့အတွေးကိုယ်စိတ်ကူးတလို့မျိုးဖြန့်ကျက်သွားလို့ရတာကတော့ဝိထုရေးတာဖြစ်တယ်ပေါ့နော်အဲအဲ့နှစ်ခုကတော့အဲ့လိုလေးခွဲပြားပါတယ်သာဟုတ်တယ်ထွက်ရေးနေတာဆိုတော့ထွက်ဖို့ရှိပါတယ်အဲထွက်ဖို့ရှိရဲ့ဗာလေးလဲဆိုတော့အကိုမင်းခတ်ဆိုတဲ့တွဲရေးထားတယ်စုံဆိုင်တဲ့တစ်ပင်ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါလေးကလည်းအရင်တော့ကဒီကျွန်တော်ကိုမေးတက်ခဲ့တယ်တို့တမိပြစ်တစားတို့ဒီလိုမျိုးရေးထားတဲ့နှစ်ဖက်ရေးတဲ့ပုံစံလေးအတိုင်းပါပဲဒီစုံဆိုင်တဲ့တစ်ပင်မှာကြတော့ဗာလေးလဲဆိုတော့ကိုဝင်ဖြတ်ချတာကောင်းလားမကောင်းလားဆိုတာကိုအကိုကကိုဝင်ဖြတ်ချဒါဟာဒါဖြတ်ချတင်းတယ်ဆိုတာဘက်ကရေးပြီးတော့ကျမကကြတော့ကိုဝင်ဖြတ်ချတင်မှုဆိုတဲ့ဘက်ကနေရေးထားတဲ့
ဟိုဝတ္ထုတို့စုစည်းမှုလေးဖြစ်ပါတယ်အဲ့ဒါလေးကိုဇလက်နေစာပြရနေမှာဖက်ဖွားကြီးလာလောက်ကြရင်ထွက်မယ်လို့ပြောပါတယ်နောက်တစ်ခုကကြတော့ဟိုပေါ့လုံချင်းဝတ္ထုပါအဲ့ဒါကကြတော့ဗာလဲဆိုဟိုယူသနေစီယာယူသနေစီယာဆိုတာဟိုတေရတော့မယ်လို့တိတယ်လူတယောက်ကိုဒီဟိုပေါ့မာရှယ်ကေလင်းလုတ်ပေးတဲ့ဟာမျိုးလေးပေါ့เนาะအဲအဲ့ဒါမျိုးလေးကိုဒီရှေ့နေရှေ့ရက်တွေနဲ့အမှုရင်ဆိုင်နဲ့ပုံစံမျိုးလေးနဲ့ရေးထားတဲ့ဝတ္ထုလုံးချင်းလေးတအုပ်ရှိပါတယ်အဲ့ဒါလည်းရေးပြီးွားပါပြီဇလက်ညီကိုပေးထားတယ်သူတို့ဟိုမကြခင်တော့ထွက်မယ်ထင်ပါတယ်နောက်တစ်ခုကကြတော့ဟိုဘာသာပြန်ထားတာခွေးလေးတွေတည်ွားတဲ့အခါကျကောင်းကင်ဘုံကိုရောက်လာဆိုတော့ဒီဒါတော့ဟိုခွေးချစ်တဲ့သူတစ်ချစ်တဲ့သူတွေအတွက်တီးတန့်ပြောလို့ရမယ်စာအုပ်မျိုးလေးပေါ့နော်ကောင်းကင်ဘုံကိုရောက်လာဆိုပြီးတော့ရေးထားတဲ့စာအုပ်ဘာသာပြန်စာအုပ်ကလေးဖြစ်ပါတယ်အဲ၃ခုကလေးမကြခင်ထွက်လာဖို့ရှိပါတယ်ပေါ့ဟုတ်ကဲ့ဒီတိုင်းပုံမှန်အတိုင်းအဲနင်းဖြတ်ချတာကောင်းတယ်လေဖြတ်ချတာမကောင်းဘူးလေလို့တဲတော့ပြောရင်တော့ဒါဆော့ဆော့မေးတယ်လို့အဲ့လိုမျိုးတွေရှိတာပေါ့နော်ဒါပေမဲ့အခုရေးတဲ့ပုံစံကကြတော့အဖေအမေနှစ်ယောက်ရှိတယ်သမီးလေးကဟိုအရွယ်မြောက်သေးရဲ့ငငယ်ကလေးလေးဖြစ်တယ်ဒါပေမဲ့သမီးလေးကိုသူ့ရဲ့သူတို့အားကိုးနေရတဲ့ဦးလေးကဟိုဘရိတ်လုတ်တယ်ဘရိတ်လုတ်လိုက်တယ်ပေါ့နော်အဲ့ဒီအချိန်မှာအမေကစဉ်းစားတယ်အမေကဖြတ်ချမှဖြစ်မယ်ဒီကိုဝင်ရောဒါကအကုန်မိခိုက်ဆန်းရေးတဲ့ဘက်အချမ်းကျမကကြတော့အဖေဘက်ကရေးတယ်ဒီကောင်ကိုဖြတ်ချလို့မရအောင်ဖြတ်ချစရာမလိုတကယ်လို့ဒါမကောင်းတဲ့ကိုဝင်ဆုံးခစိုက်တဲ့တစ်ပင်ဆိုရင်တောင်မှငါသမီးလေးဘဝငါသမီးလေးတေဆုံးသွားရမယ်ငါသမီးလေးကိုထိခိုက်သွားရမယ်ဆိုလို့ရှင်ဖြတ်မချတဲ့ဘူးဒါမျိုးအဲ့လိုမျိုးဟိုဘာလို့ပြောရမလဲအကြောင်းပြချက်လေးနေအဲ့လိုဖွဲ့ပြီးတော့ရေးထားတာဖြစ်တဲ့အတွက်ဖက်လိုက်တဲ့အခါကျရင်တော့အမေဘက်ကိုဖက်ရင်လည်းအော်ကြီးအမေခံစားမှုအရာတော့ဟုတ်တာပေါ့ဒီလိုဖြစ်သွားမှာအဖေခံစားမှုရခြင်းအော်ဒီသူ့အဖေခံစားမှုကြတယ်သူသမီးတောက်တယ်ရှိရလေသူသမီးတေသွားရင်ဘယ်လိုလုပ်မလဲဆိုတော့ခံစားမှုမျိုးပေါ့နော်ဒီလိုနှစ်ခုဟိုအတွင်းနှစ်ခုရစေတဲ့ဟာမျိုးလေးဆိုတော့ကြတော့ဟိုဖက်လိုက်တဲ့အခါကျရင်တော့အဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်စာအုပ်လေးတွေကိုတော့ဖတ်စီခြင်းပါတယ်ဇက်ညောရုပ်ရှင်ကတော့သူတို့ကြိုက်တဲ့မင်းသားမင်းမီးပိုင်တော့သွားကြည့်ပေါ့နော်ရုပ်ရှင်ဇက်ညောတော့ဟိုကျွန်မရေးလို့ကြည့်ပါအဲ့လိုတော့မပြောပါဘူးဒါပေမဲ့ဝတ္ထုလေးတွေကိုတော့ဖတ်စီခြင်းပါအဲဘာလို့ဖတ်စီခြင်းလဲဆိုရင်ဝတ္ထုလေးတွေဖတ်ခြင်းဟာရတ္တစာပေဖတ်ခြင်းဟာကျွန်မတို့အမြဲတမ်းစောက်ကင်ထားတဲ့ကိစ္စရှိပါတယ်ရတ္တစာပေဖတ်တယ်ဆိုလို့ရှင်နှလုံးသားဖွင့်ပြိုးတယ်အသိဉာဏ်ညင်းကျက်လာပါတယ်လို့ကျွန်မတို့အမြဲတမ်းပြောလို့ရှိပါတယ်ပြီးွားရင်ချင်းမြတ်တာတရားကိုပို့ပြီးတန်ဖိုးထားတတ်လာတယ်လို့ပြောလို့ရှိပါတယ်ဒါကြောင့်မို့လို့ကျွန်မတို့ဒီလူဖွဲ့စည်းမှာပေါ့နော်လို့ကောင်းတဲ့လူဖွဲ့စည်းကိုပြိုးထောင်ခြင်းနဲ့ဆိုလို့ရှင်တော့စာဖတ်တဲ့လူတွေအများကြီးရှိလာအောင်လို့စာဖတ်ကြမှာဖြစ်မှာဖြစ်ပါတယ်စာအုပ်တွေစည်းကြီးမှန်သိပါတယ်ဒါပေမဲ့လည်းအဲ့လိုရာတလောက်ပေါ့နော်နေရာကိုနဲ့လလန်းမိတဲ့ဟာမျိုးလေးတွေပေါ့အနည်းဆုံးတော့တစ်ခုလေးပဲရသွားပဲဖြစ်ဖြစ်ပေါ့ဘယ်စာရေးစရာပဲဖြစ်ဖြစ်ပေါ့အဲစာလေးတွေတော့ဖတ်စီခြင်းပါတယ်လို့ပြောခြင်းပါတယ်ရှင်